ချဲတော့ကဒီမှာစစ်တက်ပြီးမြို့တိုက်ပြီးသွားပြီနော်အဲ့ဒါချဲတော့ကဟိုဘက်ကိုတန်လိုက်ဒါလေးကိုလည်းမြို့တိုက်ထားမယ်ပြီးရင်ဒီမှာချဲတော့ကလက်ချုပ်ကလေးနဲ့ဟိုဘက်ဒီဘက်ကိုဖြည့်ပြီးနော်အဲ့ဆိုရင်ဒါချဲလှန်လိုက်မယ်နော်ကဲလှန်လိုက်ပြီဆိုရင်ချဲတော့ကဒီမှာဒီဘက်ဒီအတွင်းချမ်းနော်ဒီဘက်ဒီအတွင်းချမ်းအဲ့ဖုံးချမ်းကဘာလို့နှစ်ခါယူလဲဖုံးချမ်းလေးမှာလည်းတောက်ထိုးပြီးသွားပြီအကုန်လုံးပြီးသွားပြီခပ်ပတ်တက်ဖို့ပဲကြာအဲ့ဆိုချဲတော့ကဒီမှာဖုံးချမ်းကိုဒီကနေတလက်မလောက်ခွာပြီးတော့ဖုံးချမ်းလေးကိုဒီချဲတော့ကဖုံးချမ်းဒီနှစ်ထပ်နော်မစစ်တက်ပြီးစစ်ကိုဒီကနေတလက်မနော်ဒီတွားနဲ့ဆိုရင်တလက်မလောက်ခွာအဲ့နာမှဒီမှာချဲတော့ဝစ်တာအဆင်ပြေတယ်နော်အဲ့ဆိုချဲတော့ညက်ပွားသူ့ကိုအကလေးလိုက်ထိုးပြီးတော့ချဲတော့ခပ်ပတ်တက်နော်ခပ်ပတ်တက်မယ်အကလေးလိုက်ထားဟိုရွှေ့မသွားဘူးเนาะဒီကနေတလက်မလောက်ပါဆိုပြီးဒီကနေအရင်ဦးဆုံးစီးတက်လိုက်တော့ချဲလို့ဒီနားလေးမှာမြင်လာပေါ့ကြည့်လိုက်เนาะနည်းနည်းလေးဒီပေါ့เนาะဒါကိုချဲလို့နည်းနည်းလေးညှက်ချเนาะနည်းနည်းလေးထွက်ညှက်ချဘယ်လိုလဲเนาะဘယ်ကနေဘလောက်တလက်မလောက်ပါအဲ့ဒီထိုးရောချဲလို့ကဒီမှာကြောင်းပြင်နေတာလေဒီချို့တော့မကွာပါနော်ကဲချဲတော့ပုံချုပ်ပြီးသွားပြီဒီမှာလည်းတစ်ကြောင်းပြင်နေထားပြီနော်ဘယ်ဘုံဆိုတော့ဘယ်ဘက်ကဖုံနေတယ်လားနော်အဲ့ဆိုချဲတော့ကသူ့ကိုတလက်မခပတ်တက်ချေရခပတ်ကိုလေဒီဘက်မှာလေချေရလိုင်းနေနေပိုင်းမခံတော့ဘူးဆိုတချို့ကခပတ်ကိုအရင်ထူနေမကြိုက်ဘူးနော်။နောက်ချေရလိုင်းနေမခံမဲနဲ့ချုပ်တယ်ကောင်းကောင်းလေးအောင်ဖျောင်းဖျောင်းလေးချုပ်နိုင်တဲ့မျိုးကိုချုပ်ရနော်။ခုချေတော့ဒီမှာခပတ်တက်မယ်ဆိုသူ့ကိုပြန်ခောက်ပြီးတော့လုံးဖို့အတွက်ဒီမှာတလက်မချမ်းမယ်။တစ်ခါလေးတိုင်းမယ်နော်။ဆက်စင်ဒါမှတ်ရနော်၄000မှတ်ရထက်စင်ရွှေစက်တွေသုံးထားတာပြီးရင်ချေတော့လေးတိုင်းပါ။တိုင်းလာမယ်။ဒီခပတ်ပတ်လေးကိုတိုင်းလာဘလိုဖက်စင်တာကိုကမလိုအပ်တာကြီးဖြတ်လို့ရအောင်နော်တိုင်းဖြတ်ချလိုက်လိုလိုက်မလိုလိုက်ဖြစ်မှာတိုင်းလာမယ်နော်တိုင်းမယ်ဒီဘက်ကိုလည်းချဲတော့ပြန်ခောက်မှဖြစ်တဲ့ဆောင်တလက်မှချန်ပြီးတော့ကဲဒီမှာဟုတ်ပြီနော်ဒီမှာအဆုံးမှတ်ဆိုတော့ဒီဘက်ကိုတလက်မှပို့ပြီးတော့ချန်โอเคအဲ့ဒီမှာချဲတော့ညောင်းလေးကားပြီးတော့ညှက်ချမယ်ပြီးရင်ဒီမှာအနာသားလေးဒီလားထူပိန်းနေတဲ့အနာသားလေးအဲ့အနာသားကိုချဲလို့ဖြတ်ချနော်ကဲချဲလို့ကခပတ်တက်ပြီးဆိုရင်သားထက်လုံးမှာဖြစ်သားထက်လုံးမှာဆိုချဲလို့ကထက်စင်လေးကိုခဏကအနာသားလေးနော်အနာသားလေးကိုလုံးနေတဲ့အနာသားလေးညှက်ချလိုက်တယ်ပြီးရင်ချဲလို့ကကူးလို့မဟုတ်17လက်မှယူထားနော်ခောက်လို့ပြီးတော့အထစ်ကိုပိုးလို့ခြင်းလဲပိုးလို့ရအောင်လို့နော်17လက်မှယူထားပြီးတော့ချဲလို့ကဒီမှာနှစ်ခေါက်ခောက်လိုက်ဒီဟာဒီဘယ်လောက်ရှိလဲဆိုတော့အဆက်စင်တပြားဒီ3လက်မှရှိတယ်နော်3လက်မှရှိတယ်3လက်မှကိုနှစ်ခေါက်ခောက်ပြီးချဲတော့ညှက်နော်ဒီလိုလေးနဲ့နော်နှစ်ခေါက်ခောက်မယ်ပြီးရင်ချဲလို့ကညှက်ဒါကအသားချစ်လို့ပေါ့နော်ဒီလေကနေချဲလို့ညှက်ချမယ်ဒါလေးယူဆိုင်ပါနော်ညှက်ချရေးချဲလို့ကဒါကိုပဲအပိုင်းပြန်ပြီးဖြတ်မယ်တားချက်လို့ပို့ချဲလို့ကချဲကကြတော့လိုင်းနေမတုံးနော်လိုင်းနေမတုံးဆိုတာတချို့ကဖြူဖြူကြီးမကြိုက်ဘူးနော်ဒါတော့နှစ်ထပ်ထပ်ပြီးမြို့တိုက်ချလိုက်တယ်ပြီးရင်ဒီအလဲချောင်းလေးမှာချဲရတယ်နော်လိုလေးတားချက်လို့ပို့တယ်ဒီလိုလေးနဲ့ချိုးထားမယ်မြင်ရလားနော်ဒီလိုလေးနဲ့ချိုးထားမယ်ဒီဘက်ကိုလည်းအဲ့လိုပဲအလဲချောင်းတိုင်းလေးဒီလိုလေးနဲ့ချိုးထားမယ်ဒီဟာဒီ6စိတ်လောက်ရှိတယ်နော်6စိတ်လောက်ရှိနော်ဒီလေအပတ်တမ်းနဲ့ဟာလေ
နော်နောက်တစ်ခုလည်းအဲ့လိုလေးပဲပြန်လုပ်ထားမယ်ညာကိုလည်းအဲ့လိုပဲပြန်လုပ်နော်ဆိုချေခပတ်တက်ပြန်နော်ခပတ်တက်ပြန်ချေလို့ကဒီဘက်မှာတလဲမှာခြံရရမယ်ပြောနော်ဒါဖုံးချမ်းလေးအချင်းပေါ့ဒီဘက်မှာညာဘုံဆိုရင်တော့ဒီဘက်ကအတင်းချမ်းဖြစ်နေတယ်နော်သူကဘယ်ဘုံဆိုတော့ဖုံးချမ်းလေးပဲတက်ကြတယ်ပြီးရင်ချေကဒီရနေပြီလေးစိတ်နော်လေးစိတ်ပါနော်ဒီဘက်မှာချေလို့ပါလေတလဲမှာပူထားနော်ချေလို့ကဒီမှာပါတယ်စီကောင်းလောက်ထားမယ်ဒီအိုက်တိုင်းပဲဆိုတော့ထုတ်ပါမယ်နော်